cái đi cái này là mình đang là timecode setting trong phía ngoài đấy timecode setting số là đi cái này là layout select payment layout select payment thì layout select payment conversation setting mà start timecode số là gì đấy start timecode số là start này duration trả đấy start này trả đấy ở đây này mà tôi bảo này trả lại đó start timecode này này trả cái nào đó new tôi rồi nó lưu chỉ ao đó ok em mà conversation new conversation ယူလိုက်မယ် new conversation ဒါ time code setting နဲ့ပြတာပေါ့နော်ဒီနေရာမှာလည်းအဲ့လိုမျိုးပါပဲ time code setting နဲ့သူကပြပေးတယ်ဟုတ်ပြီလားကဲဒီနေရာလေးမှာတော့ conversation ဆိုတာရှိတယ်ဒါမှမဟုတ်ဒီနေရာလေးမှာတစ်ချက်ထည့်လိုက်မယ်ဒါမှမဟုတ်ဒီနေရာလေးမှာလည်းတစ်ခုရှိပါတယ် control နဲ့ delete တစ်ချက်ထည့်လိုက်လို့ရှိရင် time code ကိုရွေးထားတဲ့အတွက် time code setting အနေနဲ့ပြပေးတာပါ time code နော် control ရဲ့ delete တစ်ချက်ရဲ့ 8ppc ဆိုတာရှိတယ် 8ppc control ရဲ့ delete တစ်ချက်ရဲ့နေနေမှာနော် time code control ရဲ့ delete ရဲ့နဲ့နှိပ်လိုက်လို့ရှိရင် time code setting ကကိုက time code နဲ့ရွေးထားတဲ့အတွက် time code setting အနေနဲ့တော့အဲ့နေရာမှာ frame ကိုရွေးလိုက်မယ်ဆိုရင်နော် okay တော့ပြန်တော့အောင် conversation settings အဲ့နေရာမှာကြတော့ frame နဲ့ပဲပြပေးတယ် time code setting အနေနဲ့မပြတော့ဘူး time code setting အနေနဲ့ပြတော့ frame နဲ့ပဲပြပေးတယ်နော်ဒီကောင်အဲ့ကောင်လေးကိုပြောင်းချင်တယ်ဆိုရင်တော့ဒီနေရာမှာ 8ppc ဆိုတော့ကြည့်ပါမယ် control နဲ့ collection နဲ့လိုက်ဒီမှာ time code အနေနဲ့တော့မယ်ဆိုတော့ okay အဲ့မှာ conversation settings အဲ့မှာ time code အနေနဲ့ပြတယ် start time code ပုံမှန်ဆို start time code start frame ကဲဒါလေးကို frame နဲ့လုပ်လိုက်မယ် okay conversation setting start frame start time code ဒါဆိုရင်ဒီနေရာမှာ frame က000နဲ့ပြပေးတယ်ဒီကောင်ကလည်းဒီတိုင်းပြပေးတယ်နော်မတူဒါလေးကလည်းကျွန်တော်စားပြီးတော့လေးလာတုန်းကဆိုရင်တော့ဟိုတော်တော်လေးခက်ခဲတာပေါ့နော်ဘယ်လိုမျိုးလုပ်ရင်ကောင်းမလဲအဲ့လိုမျိုးပေါ့တကယ်တော့လွယ်လေးပါဒီနေရာလေးမှာဆိုရင် control click နှိပ်လိုက်လို့ရှိရင်ရပါပြီဒီနေရာလေးမှာ control click နှိပ်လိုက်လို့ရှိရင်နော်frame အနေနဲ့ဖြစ်သွား0005လုံးနော် conversation setting မှာဒီမှာတော့ကြည့်လို့ရတယ်နော်ဒီမှာတော့ကြည့်လို့ရတယ် frame အနေနဲ့တော့ပေးတာပေါ့နော် frame နော်ဒီမှာလေး frame အနေနဲ့ပဲတော့ပေးတယ်ဒီမှာ timeline မှာလည်းကြည့်လိုက်ပါကဲဒီကောင်လေးကို click တစ်ချက်နှိပ်လိုက်လို့ရှိရင်second minute second နိုင် frame second minute နိုင် minute second frame အနေနဲ့တော့တယ်နော်ဒီကောင်လေးကို click တစ်ချက်နှိပ်လိုက်လို့ရှိရင် frame အနေနဲ့တော့တယ် frame ဘယ်လောက်ယူမလဲ frame ဘယ်လောက်ရှိတယ်ဆိုတော့ဒါကဲဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့ click တစ်ချက်နှိပ်လိုက်မယ်နောက်ပြီးတော့ click တစ်ချက်နှိပ်မယ်ဆိုပါတော့ကျွန်တော်တို့က5 minute 30 seconds 30 frame နော်30 4 minutes 30 seconds 30 frame နော်ဒါဆိုရင်4 minutes 30 seconds 30 frame ဆိုပြီးတော့4 minutes နဲ့30 second ကလီတစ်ချက်နှိပ်လိုက်ပါအဲ့လိုဆိုရင်ကျွန်တော်တို့ဒီနေရာလေးမှာရိုက်ထည့်ပါမယ်4 minutes 0000 လေးလုံးရိုက်ထည့်ရမှာဖြစ်ပါတယ်နော်400 90ရာထောင်ဆောင်လေးတောင်ပေါ့နော်အဲ့နောက်ခေါက်လိုက်လို့ရှိရင်ဒီက3 minutes 95 seconds 28 frames ပေါ့နော်ပြောအဆိုလို့ရှင်တာ4 minute ပေါ့4 minute နော်4 minute ရောတစ် frame 2 frame ရောထားတယ်2 frame ဆိုတာကျွန်တော်ဒီအစားမှာ1 frame ရှိမယ်အဆုံးမှာ1 frame ရှိမယ်အဲ့ဒီ2 frame ကိုအရှော့အပေါ်လေးလောက်ထားတာပေါ့နော်ကဲဒါဆိုရင်ကဲဒါဆိုရင်ဒီ frame နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ထင်ပါတယ်နော် frame ဘယ်လိုပြောင်းမလဲ control ရဲ့ click တစ်ချက်ရဲ့ frame ပြောင်းမယ်ကဲ time code ဘယ်လိုပြောင်းမလဲ time code start frame start time code ကဲဒါဆိုရင်ဒီ frame နဲ့ပတ်သက်ပြီးတော့သို့မဟုတ်start frame သို့မဟုတ် start
time code နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်